ကောင်းတယ်နေစင်ဘယ်ကြားတော့ဆရာလေးဂျက်စတင်ပဲဟဲ့တိုင်းတကယ်ချင်းဟောမင်းပြန်ရောက်တာတော့ငါတို့မပြောဘွာမင်းကလုံးလိုက်ရင်အဲ့ဒီတိုင်းကြီးပဲအခုမင်းကို separate တိုက်လိုက်တော့မင်းမပြောတော့ဟာပြောပါတယ်ကွာမင်းကငငယ်တော့အကျင့်နေတာခုတည်းရောမပြောက်သေးတာနော်လုံးရှုကင်မာတော့မင်းကတော့တယောက်တည်းခန်းထဲမှာပိတ်ခဲ့တာအမ်းမိနေတော့မယ်နော်အဲ့ဒါကွာမင်းကိုကောင်းမလေးနေရင်းနှီးစေချင်လို့ငါမင်းကိုကူညီခဲ့တာပါအေးမင်းကူညီချင်တယ်ဆိုရင်မင်းကောခုကူညီပေးအကူညီရမှာပါလဲဆိုတော့ကွာငါကုမ္ပဏီကနေအခုဖုန်းကြော်ညာတခု web series အတွက်ရိုက်ချင်တာကွာအဲ့ဒါမင်းငါ့ကိုရိုက်ပေးရရလေကုညီပေးမယ်ဘယ်တော့လောက်ရိုက်ချင်တာဘယ်တော့လောက်လဲဆိုကိုဆိုင်လက်ဘာကော first week လောက်ဒီလက်ကော first week လောက်ရရမင်းငါ့ proposal ကို email ပို့ထားတယ်အေးပါအဲ့ဆိုငါဒီကြားထဲမင်းငါအီးမေးလ်နဲ့အဲ့ဒါပို့ထားပေးလိုက်။ Okay ။ငါမင်းကိုကူညီပေးပြီဆိုတော့မင်းငါ့ကိုပြန်ကူညီရမယ်။ငါမင်းကိုပါကူညီရမှာ။မင်းငါ့ကိုတဝိုင်းအဝတိုင်ရ။ဖြစ်ပြီလို့တာမှတ်လိုက်တော့ Okay ဆိုရဲ။ Okay ဆိုငါညက်လုံးဆရာရှာကြီးစေ။ Okay ဟုတ်လား။ပြီးပြီနော် Okay ပါလေ။အေးMommy, Mommy. Mommy, I want to join this. Ma pilo tamya si taw ma le tamii le ye. Tamii le yau shin ya shin ne soe, Mommy ko rai pasat tou pi yai pe ma paw. Ma haw bu Mommy ye, da my favorite director, Tamii di ga ma pa chin na. Tei cha lu la Tamii. Tei cha ye, Tamii da wa lou chin na. Okay le, da so le Tamii le phit sit tin ne tai, Mommy phit aw lou pi me. Hey.Hello. CANALPLUS ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်။ရင်းနဲ့ကြွေးရဲ့ခြေဇလန်တွေမှာပန်းအောင်ပါဝင်ပါဝင်သူရောက်စီတိုင်းဟာအကောင်းဆုံးကြိုးစားအားထုတ်ထားပါရဲ့။ပန်းအောင်တို့ရဲ့အားလုံးကြိုးစားအားထုတ်ထားတဲ့ဇလန်တွေတွေကိုတရားဝင်ရုပ်သံ line ကနေကြည့်ရှုအားပေးခြင်းအဖြစ်ပါဝင်ဖန်တီးသူရောက်စီတိုင်းရဲ့ကြိုးစားအားထုတ်မှုကိုအပြည့်အဝအားပေးရလို့ပို့ပြီးတော့မြင်မိပါရရှင်။ဒါကြောင့်ရင်းနဲ့ကြွေးရဲ့ခြေဇလန်တွေလေးကို CANALPLUS ဇလန်နဲ့ CANALPLUS application ကနေတဆင့်သာကြည့်ရှုအားပေးကြဖို့မေတ္တာရက်ခံအပ်ပါရရှင်။ကျေးဇူးများတင်ပါတယ်ရှင်။ Bye.Okay, next one. Wait, buddy. Yavi, now, dear.Okay, next one. Baby, you don't have to worry about it. But you don't have to worry about it. Yavi, don't worry about it. You don't have to worry about it. Yavi, now, dear. Okay, now, dear, we'll have to worry about it. She's not going to worry about it. She's not going to worry about it.마셔고아내레지마노신우시들라노라네디마뜨디다쯤마냠메노통통맴메노Mm-hmm.
ကိုကိုကိုမိတ်ဆက်ပေးပါစတဲလာဘာလုပ်တယ်လဲတဲလန်ဒီလိုလုပ်ပြဘာမှမလုပ်တော့ဘာမမီးကကိုရံမင်းကိုပြောထားရတယ်မေးစတယ်ကဲဟုတ်ပါပြီတော်တော်တော်လို့ရပြီမင်းတို့လည်းယူလိုက်တော့တခြားတယောက်ဆောင်နေနေတာတော့ဘာဖြစ်လို့လဲသူလည်းကတ်စတင်ဝင်နေလေတခြားကတ်စတင်ဝင်နေတူတူပဲဖဲဖြစ်မယ်ဒီကုမ္ပဏီမှာရှယ်ယာဝင်ထားတဲ့ဒုတိယရဲ့သမီးอ่ะဒီကုမ္ပဏီကထုတ်တဲ့စကားမှာတောင်းတနေရာပါဝင်ကျင်တာဘာဆန်းလို့လဲအဲ့ဒါနဲ့ပြန်ပြဘာလို့ကတ်စတင်ခေါ်လို့ဒီလဲဘိုင်နင်းခေါ်လိုက်ဒါဒုကုမ္ပဏီကကိစ္စပါမင်းကတို့ရိုက်ခိုင်းတာပဲရိုက်ရမှာကျွန်တော်ကသူများခေါ်တိုင်းဟုတ်ကဲ့ဟုတ်ကဲ့နဲ့ရိုက်တဲ့ driver မျိုးမဟုတ်ဘူးဒီမှာခဏနေကြပါဦးအဲ့ဒီကိစ္စကိုတောင်းပါလို့ရှိတယ်ကျွန်တော်好阿龍妹明白了呢你落下來電纜給我落掉好ဟန်ရောက်ပါလို့နောက်ခွဲပြည်နေတည်လားနင်းနေကလည်းဘလို့မှစွန့်ပြင်းနိုင်အဲ့တော့နင်းလည်းတည်ရဲ့ငါတို့မချစ်ဘူးလို့ညာထင်နေရတာဟမ်ငါရှင်းနေမှာဟန်ရောက်အရင်ချစ်တာတည်လားဒါလို့ထောစစ်ဖြစ်တဲ့ဟာနေအောင်တော့ပင်မခင်ဘာလုပ်မလဲအဲ့တော့လမ်းခွဲလိုက်တာပဲကောင်းပါတယ်ဟုတ်ပြီ try လိုက်အဆင်ပြေလားပြေပါဟုတ်ကျေးဇူးတင်ပါတယ်ဒီမှာကျေးဇူးပါလားရပြီတူမီဟုတ်တော့ဒါတိုင်းဆုံးပြီโรซี่ก็ดีตะอย่างกูตบอดจ๋าเลยอะคูย้ายแม่สกาเร่มาตู้โกตะจ้องตะเนียนี่แท้เปี่ยวแท้ไปบ่าThank you.